ကျွန်တော်စီပါရှိရဲ့ဒီရေငွေ့ပံငါလေးပေါ့နော်ကျွန်တော်ဒီရေခံလေးကိုကျွန်တော်ရေအပြည့်ထည့်ထားတယ်နောက်ပြန်ကျွန်တော်ဒီ speed အမြင့်ဆုံးနဲ့ပေါ့နော်အဲဒီတည်းကရေကုန်မှုပေါ့နော်အချိန်ဘယ်လောက်ကြာမလဲဆိုတာသိရအောင်ကျွန်တော်ဒီနေ့စမ်းကြည့်မှာဖြစ်ပါတယ်အရင်ငွေရဒီကောင်းလေးတည်းကအကုန်မထွက်တော့ဘူးပေါ့နော်ကျွန်တော်ရေနေသွားလို့ပေါ့နော်ပန်ကားလေးထဲမှာရေပြည့်ထည့်မယ်ဆိုရင်ကျွန်တော်ရေငွေက3:14ခံမယ်ပေါ့နော်ကျွန်တော်ခုစမ်းပြတဲ့ပန်ကားလေးကမိန်ထိုင်းလည်းဖြစ်ပါလိမ့်ခင်ဗျာကျွန်တော်ငူလေးကိုစိတ်ရှည်လက်ရှည်နဲ့အဆုံးထိကြည့်ပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးများကြီးပါလိမ့်ခင်ဗျာအားလုံးပဲတတား